ုံးလေးမြင်တော့ဟဲ့အမလီဒါအဲအဲဘာတူရွှေဖုံးလားဗောနော်ဘာတူရိုးရိုးဖုံးနေတော့မအားမြင်ဘူးတွေမရွှေဖုံးတော့ကွာမမြင်ဟဲ့အကိုရဲ့သမီးကိုတစ်ခေါက်တော့ပေးရိုက်ပါကဲကဲရှင်ကတော့ထုတ်ပြပြီဆိုရင်ဓာတ်ပုံရရမယ်လေကိုရီးယားပေးရမယ်အဲ့တော့ပြေးပြီးရိုက်ချလိုက်ပါသူရွှေဘယ်နှပိတ်တာဆိုလဲ3500လောက်ရှိတယ်လို့ပြောတာပဲအမလီအဲ့ဒါလေးတော့ iPhone တစ်ခုလည်းပြရမို့တလားနိုင်ကြီးပါပြတယ်နိုင်ကြီးက3000ခွဲတယ်ကိုရီးယားလည်းတွေ့တိုင်းတောင်းပြီးပက်ကြည့်နေတာ3000လောက်ရှိနေတာအမေယောက်ျားဘက်နိုင်ကြီးဆိုတော့လေဓာတ်ပုံမရိုက်ဖြစ်ဘူးပေါ့နော်ဟုတ်လားကိုရန်ချတာလည်းခင်ဗျားတို့ပြောပါဟုတ်ထင်ကြီးခဲ့လည်းမနေဘူးပေါ့ရှင်အတိကတော့တငယ်ချင်းညီနေတာကိုလာရောက်ပြီးဂုဏ်ပြုပေးတယ်ပွဲပေါ့နော်ဟုတ်မအားလို့ပဲတက်ရွယ်မဆိုတာစူးစမ်းရင်လှုပ်စူးစမ်းပြီးလှုပ်ဆောင်မယ်ဆိုရင်ဒီလိုမျိုးအောင်မြင်မှုတွေရှိရဲဆိုတော့ပြရတဲ့ပွဲဆိုတော့ဒါအမအရန်ကိုဂုံယူစာနဲ့တက်ရောက်ဖြစ်တာပါ။နောက်တကယ်ချင်းကလည်းသူတော်တော်စူးစမ်းတာအမှန်ပဲလေ။တအားလဲသူလှုပ်လှုပ်တယ်ပေါ့နော်။နောက်သူ့ကိုအမကောင်းတဲ့အချက်ကလေးကဘာမြင်လဲဆိုတော့ तू လူတိုင်းလူတိုင်းအမားနဲ့မกินအမလှုပ်ခဲ့မိတဲ့အချိန်တွေရှိရဲ။ဒါမဲ့ညာသားဖြစ်လူတွေရဲ့သဘောတဘာဝကိုအမလှုပ်တယ်ဆိုဖုံးထားတတ်ကြတယ်။အဲ့တော့မဖုံးတာသူ့ရဲ့အမားတွေအားလုံးသူဝန်ခံတယ်ဝန်ခံပြီးတဲ့အပြင်သူပြုပြင်ပြင်ဆင်တယ်အဲသူစူးစမ်းတယ်သူပြောင်းလဲတယ်ပေါ့နော်သူပြောင်းလဲတာကိုသူအလုံးနဲ့လည်းသူတက်တည်ပြသူအပြောနဲ့အလုံးနဲ့လည်းညီတယ်ပေါ့နော်အမားတို့အမြင်မှာပြောမယ်ဆိုရင်အဲ့လိုမျိုးဆိုတော့သူ့ရဲ့စူးစမ်းမှုတွေကိုမြင်ရတဲ့အခါမှာအမားတို့ appreciate လုပ်တယ်နောက်အခုလိုမျိုးဒီလိုမျိုးပွဲနဲ့တောင်မှဂုဏ်ပြုခံရပြီး ambassador ဖြစ်သွားတယ်ဆိုတော့ဒါအမအရန်လဲဝမ်းသာပါတယ်နောက်ဟိုပဲအသက်အရွယ်မဆိုတာစူးစမ်းပိုင်ခွင့်ရှိတယ်ဆိုတော့ဒီပြယုတ်ကလေးကိုလည်းသူပြတာဖြစ်တဲ့အမအရန်လေးជីနုပီတီဖြစ်ပါတယ်။ဒါကောင်းတာပေါ့ဒါအရန်ဟိုဒါနော်ဟိုလူတိုင်းမမကင်ပြင်ဆင်ရမယ်စူးစမ်းရမယ်ပြောင်းလဲရမယ်ပေါ့နော်ဒီအမဆိုတဲ့နုံထဲမှာဆက်ပြီးတော့ဟိုမနေဘဲနဲ့ရုံထွက်လာတာကိုမြင်ရတဲ့အတွက်ဒါအရန်ဟိုချီးကျူးစရာကောင်းတဲ့အချက်ပါ။မအားလို့တော့အမှန်တိုင်းပြောလို့ရှိရင်ကိုရဲ့အမကအဲ့လိုထိထုတ်ဖော်ရတဲ့တတိရှိပါမလားလို့တော့မှတစ်ခါလေးကြောက်ကွက်ကွက်တန်တရားဖြစ်တယ်။အဲအဲ့လိုမျိုးပေါ့နော်။အဲ့တော့ तू ကလုံးဝထုတ်ဖော်ဝင်ခံရတဲ့တတိရှိရပြီလို့တကယ်ပြုပြင်ပြောင်းလဲတော့လေအပြောနဲ့အလုံနဲ့ညီအောင် तू လုတ်ပြနိုင်တယ်။ဒါလူကလူတယောက်ဆိုတာလူတယောက်ရဲ့စကားကိုကြည့်ရမှာလူတယောက်ရဲ့လုတ်ရက်ကိုကြည့်ရတာလေ။အဲ့တော့ तू ရဲ့လုတ်ရက်ဒီကအရန်ကိုစူးစမ်းတယ်။အရန်ကိုပြုပြင်ပြောင်းလဲတယ်ပေါ့နော်။အဲ့တော့အမတို့ကအရန်ကိုဝမ်းသာပါတယ်။ဟို तू ပဲဘာသူမဆိုပေါ့လေ။အမတို့ကအဆင်ပြေစေချင်တယ်။စင်ပြေစေချင်တယ်ပေါ့နော်။နောက်စစပြောလို့အမားတို့ဒီလိုကာလအပိုင်းခြားနေမှာဟာလားဟိုအများကြီးသူကိုယ်တွေလည်းယုံခံရတာပဲယုံခံရတဲ့အတူတူဒီလိုမျိုးအောင်မြင်သွားရဲဆိုတာဝမ်းသာရတာပေါ့မနေတက်ကြီးပေါ့နော်ကျမ။ဖုန်းလေးမြင်တော့ဟဲ့အမလီဒါအဲဘာတူရွှေဖုန်းလားပေါ့နော်ဘာတူရိုးရိုးဖုန်းနေတော့အမားတို့မြင်ဘူးတွေမရွှေဖုန်းတော့ကွာမမြင်ဟဲ့အကိုရဲ့သမီးကိုတစ်ခေါက်တော့ပေးရိုက်ပါဟိုကဲကဲရှင်းရလေဒါသူထုတ်ပြတယ်ဆိုတာသူ့မှာလည်းဒါလေးရှိရေပေါ့နော်အမားတို့တွေကလည်းအကဲကဲရှင်းရတော့ထုတ်ပြပြီဆိုရင်ဓာတ်ပုံရရမယ်လေကိုရီးယားပဲရမယ်အဲ့တော့ပြည်ပြည်ရိုက်ချလိုက်တယ်အဲ့တော့ကိုကမြင်စေချင်တာဗောနောကိုတော့ခုမှမြင်ဘူးတယ်ဆိုတော့ဒီလိုမျိုးတစ်စီးတွေလည်းရှိတယ်ဆိုတာလေကိုကမြင်စေချင်တော့အခုအမရဲ့ဆန္ဒပြည့်မြောက်သွားတာဗောတတိုင်းပြီလောကမြင်ဘူးဗောဟုတ်တော်တော်ကားတော့ဘယ်လောက်ရှိတော်တော်ရွှေဘယ်နှပိတ်တာဆိုလဲ3500လောက်ရှိတယ်လို့ပြောတာပဲအမလီအဲ့ဒါလေးတော့ iPhone တစ်ခုလည်းပြရမို့တလားနိုင်ကြီးပါပြတယ်နိုင်ကြီးက3000ခွဲတယ်ကိုရီးယားလည်းတွေ့တိုင်းတောင်းပြီးပက်ကြည့်နေတာ3000လောက်ရှိနေတာအမေယောက်ျားဘက်နိုင်ကြီးဆိုတော့လေဓာတ်ပုံမရိုက်ဖြစ်ဘူးပေါ့နော်ဟုတ်ကြောက်ကြလဲဆိုတော့အဲဒီဘုံမဖက်ပဲနဲ့ဒါအဝိဇ္ဇာနဲ့ရွှေဖုံးခိုင်နေဆိုပြီးတော့အဲ့လိုလဲဘလောက်ကိုရန်ချတာနဲ့ခင်စားသူပြောပါဟုတ်ထင်ကြီးခဲ့လည်းမနေဘူးပေါ့ရှင်ဒါမဲ့လေအမဟိုအောက်ကမက်လေးတွေအမဖက်ကြည့်ရဲ့အချိန်မှလေဟိုအားလုံးကလေဟိုဘလို့ပြောမလဲချစ်ချစ်ခင်ခင်နဲ့ဝိုင်းဝန်းပြီးနောက်ပြောင်းထားတာလေတွေ့ရတယ်ပေါ့နော်။နောက်ဘာပဲဖြစ်ဖြစ်ဒီဖတ်တဲ့သူတွေရဲ့ဒီမက်ရေးတဲ့သူတွေရဲ့စင်တန်းလေးတွေကပူပူပြီးမြင်လာကြပြီလို့အမမြင်ရတယ်ခံစားရတယ်။နောက်အမဘက်ကနေကာဗာဝိုင်းလုတ်ပေးကြတဲ့သူတွေအများကြီးရှိတာလေအမတွေ့ရတယ်။အဲဒါတခုကတော့အမတော်တော်လေးအော်ငါ့ကိုချစ်ကြသားပဲဆိုတယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ကိုယ့်ကိုချစ်တဲ့သူတွေအများကြီးရှိတယ်ဆိုတာကိုဥမာဟိုရွှေပုံးမှာချစ်တယ်လို့ဟိုအများကြီးလာပြီးတော့မာရူအားပေးတယ်ဆိုတာဒါကိုပရိသတ်သီးသန့်ဖြစ်တာပေါ့နော်။ဒါမဲ့အဲ့ဒီလိုမျိုး page ရဲ့အောက်မှာကျတော့အများကြီးဝင်ရဲဆိုတော့ပရိသတ်အများကြီးရှိတာကိုမအားလို့ပို့တိတိုက်ရတယ်။အဲ့ဒါတော့အမျက်ပေါ်လीအ